အားလုံးပဲမင်္ဂလာပါ Improve Your English Tower ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ vocabulary for beginners အပိုင်း7ဖြစ်ပါတယ်ဒီနေ့မှာတော့ကျမတို့အိမ်နဲ့ homes ပေါ့နော်အိမ်နဲ့ပတ်သက်တဲ့ဒီဝါဟာရလေးတွေကိုကျမတို့လေ့လာမှာဖြစ်တယ်ဆိုတော့ကျမတို့အရင်ဆုံးမလေ့လာခင်ကျမတို့အရင်ကဒီတင်သွားပေးခဲ့တယ်ပေါ့နော် vocab လေ့လာနည်းလေးတွေကိုကျမတို့ကြည့်လိုက်ကြအောင်ပေါ့နော်ဒီဘက်မှာနည်းလမ်းလေးပေါ်နေတယ်ခဏလေးပါနော် slide လေးကြောင်နေလို့ကျမတို့ဒီမှာဆိုရင်ဒါvocab မှတ်နည်းလေးပေါ့နော်ဆိုတော့ vocab မှတ်နည်းလေးတွေကိုကျမတို့revision လေးပြန်ကြမယ်ပေါ့နော်ပြန်ပြီးကြည့်ကြမယ်ဗာလေးတွေသင်သွားခဲ့လေဆိုတော့ဆိုတော့ပထမဆုံးနည်းလမ်းလေးဆိုတော့ဒီဗီဒီယိုလေးကိုခဏ pause လုပ်ပါနော် pause လုပ်ပြီးတော့အရင်ကဘာတွေဘယ် technique တွေဘယ်နည်းလမ်းတွေသုံးပြီးတော့လေ့လာခဲ့လဲဆိုတော့ကိုမှတ်မိသလောက်ပေါ့နော်မှတ်မိလောက်ဒီဗီဒီယိုတွေခဏရက်ပြီးတော့ပြောကြည့်ပါအမျိုးလေးရှိပါနော်1 2 3 4 5 6ရေးပြီးတော့ပြောကြည့်ပါမှတ်မိသလောက်ပေါ့နော်ဆိုတော့ဒါလေးပြောကြည့်ပါအခုပြောမယ်နော်အခုဒီဗီဒီယိုလေးခဏရက်ပြီးတော့ပြောပါโอเคပြောပြီးသွားပြီဆိုရင်ဒီဗီဒီယိုလေးကိုဆက်ကြည့်ကြအောင်ဆိုတော့ကျမတို့ခုနဖြေခဲ့တယ်ပေါ့နော်ဒီဗီဒီယိုလေးကိုကြည့်နေတဲ့လူတွေဖြေခဲ့တာမှန်မမှန်ဘယ်လောက်ထိမှန်လဲဆိုတော့ဖြေတတ်ကြမယ်ဆိုတော့ပထမဆုံးနည်းလမ်းလေးကဘာဖြစ်မလဲဆိုတော့ပထမဆုံးနည်းလမ်းလေးက listening to spelling ဆိုတော့အတန်ကိုနားထောင်ပြီးတော့ spelling ခန့်မှန်းတဲ့နည်းလမ်းလေးပေါ့နော်ဒုတိယနည်းလမ်းလေးကတော့ spelling to listening spelling ကနေပြီးတော့စာလုံးပေါင်းကနေပြီးတော့အတန်ထွက်ခန့်မှန်းတဲ့ဟာလေးပါနံပါတ်3ကတော့ surrounding ဆိုတဲ့ဒီကိုယ်ပတ်ဝန်းကျင်မှာရှိတဲ့ຢာလေးတွေကိုနာမည်ပေးပြီးတော့မှတ်နည်းလေးပါနံပါတ်4ကတော့ highlight ဒီရုပ်ရှင်တို့movie တို့စာအုပ်တို့ထဲကနေပြီးတော့ပေါ့နော်စကားလုံးတွေအများကြီးရှိရဲ့ item မှာကိုယ့်အတွက်သုံးဝင်တဲ့စာလုံးလေးတွေကို highlight လုပ်ပြီးတော့မှတ်တာပေါ့နော်ဒီကောင်ကတော့ limit လေးကိုယ့်ကို limit လေးထားမယ် technique လေးပေါ့ဒီရှိသမျှစာလုံးတွေမှတ်လို့မရဘူးပေါ့နော် technique 5လေးက note and replace ဆိုတော့ဒီခုနဒီ technique 4 နဲ့ 5ကတော့ဆက်စပ်မှုရှိတယ်ဒီရုပ်ရှင်တို့သချင်းတို့ထဲကလေ့လာတဲ့စာအုပ်တို့ထဲကပေါ့နော်လေ့လာခဲ့တဲ့စာကြောင်းလေးတွေကိုမှတ်ပြီးတော့အဲ့ဒီနေရာမှာအစားထိုးပြီးတော့ပြန်သုံးချပါပေါ့နော်ဒီနောက်နံပါတ်6ကတော့ကိုယ်ပိုင် sentence လေးလောက်တာပေါ့ကိုယ်ပိုင် sentence လေးနဲ့ပို့ပြီးတော့ vocab ကိုဆွဲအောင်ပေါ့နော်ခေါင်းထဲဆွဲအောင်လောက်တာနောက် technique 7လေးကတော့ဒီ vocab တွေကိုပို့ပြီးတိုးပွားအောင်လုပ်တာပေါ့နော်သူကတော့ word word လို့ခေါ်တဲ့ဒီစကားလုံးကွန်ရက်လေးကိုသုံးတာပေါ့နောက်တစ်ခုကတော့ dictionary ဒီအပိတောင်ကြည့်ပြီးတော့စကားလုံးတိုးပွားအောင်လေ့လာတာနောက်ပြီးတော့နံပါတ်9က etymology ဒီစာလုံးပေါ့နော်ဒီစာလုံးရဲ့ဒီဝေါဟာရဗေဒလို့ပြောအောင်ဒါမျိုးပေါ့နော်ဒီစကားလုံးရဲ့မူရင်းအရင်းမြစ်ကိုလိုက်ပြီးတော့မှဒီစာလုံးတွေကိုမှတ်တာပေါ့နော်နံပါတ်10ကတော့ကျမတို့ဒီစာလုံးလေးတွေကိုဘယ်လိုမှတ်မိအောင်ပေါ့နော်ဒီထက်ပိုပြီးတော့ဆွဲမိအောင်ဘယ်လိုမှတ်မလဲဆိုတဲ့ဟာလေးပေါ့အဲ့ဒါကကျမတို့ word game လေးပေါ့နော် game လေးတွေကစားပြီးတော့ကျမတို့မှတ်လို့ရတယ်နောက်ထပ်နံပါတ်7နည်းကတော့ကျမတို့ revision ပေါ့နော် revision နည်းလမ်းလေးပေါ့ revision နည်းလမ်းလေးတော့ဒီဟာရိုးရိုးတန်းတန်းအချိန်တစ်ခုသတ်မှတ်ပြီး revision လုပ်လို့လည်းရတယ်ဒါမှမဟုတ်လို့ရှိရင် flash course ကိုအသုံးပြုတဲ့ app လေးကိုလည်းအသုံးချပြီးတော့ပြန်ပြီးတော့ကိုယ့်ကို revision ပြန်မှတ်လို့ရတယ်ပေါ့နော်ဒါလေးကတော့ကျမတို့ဒါအားလုံးဒီ vocab lesson မှာပေါ့နော် vocab lesson မှာသင်ခဲ့တဲ့ပြောပြပေးခဲ့တဲ့ဒါနည်းလမ်းလေးတွေဖြစ်ပါတယ်ဆိုတော့ကျမတို့ဒီနေ့သင်ရမယ့်ဒီအိမ်နဲ့ပတ်သက်တဲ့ဝါဟာရလေးတွေချင်းသွားလိုက်ရအောင်ဒီနောက်ဆိုရင်ကျမတို့အခုမှဆိုရင်တော့ဒါအိမ်နဲ့ပတ်သက်တဲ့စကားလုံးလေးတွေဝါဟာရလေးတွေကျမတို့ဒါတွေ့မြင်ရပြီဆိုတော့အားလုံးပေါင်းဒီမှာလည်းဝါဟာရက12ခုရှိမယ်ဆိုတော့အဲ့ဒီ12ခုကိုကျမတို့ဒီကျမတို့6လုံးပေါ့နော်အရှိရ6လုံးကို technique number 1နဲ့အသုံးချမယ်ဆိုတော့ဒီစာလုံးပေါင်းလေးကိုကြည့်ပြီးတော့အတန်ခတ်မှတ်မယ်အတန်ခတ်မှတ်ပြီးတော့ဒီထဲမှာလာပြီးတော့ထည့်မယ်โอเคဒါဆိုရင်တော့တစ်ခုထည့်လိုက်မယ်နော်တစ်ခုထည့်လိုက်โอเคဒါဆိုရင်နောက်ထပ်ကျန်တဲ့အနောက်က6လုံးပေါ့နော်ကျန်တဲ့နောက်က6လုံးကိုတော့ကျမတို့ဒီစာလုံးပေါင်းလေးကိုကြည့်မယ်ပြီးအတန်ခတ်မှတ်ပြီးတော့ဒီထဲကိုလာပြီးတော့ဖြည့်ထည့်မယ်ဖြည့်ထည့်ပြီးလို့ရှိရင်ဒီမှာ finish လေးနှိပ်မယ်နှိပ်ပြီးလို့ရှိရင်တော့ကျမတို့ဒီဟာလေးပြီးပြီပေါ့နော်ပြီးနောက်ထပ် technique လေးသွားမယ်အဲ့တော့ဒီဗီဒီယိုလေးကိုခဏ pause ရပ်ပြီးတော့ဒါလေးလုပ်ပေးပါနော်ဒီခုခါလေး technique နှစ်ခုအသုံးချပြီးလုပ်ပေးပါဒါဆိုရင်ကျမတို့
ဒီမှာဒါပြီးသွားပြီဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကိုဆက်ကြည့်ကြအောင်ဆိုတော့ကျွန်တော်တို့မှာဖြေလေးတွေ့မယ်ဆိုတော့ technique နံပါတ်3ဖြစ်တဲ့ကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့စကားအရာလေးတွေကိုအသုံးပြုပြီးတော့ဒီဟာလေးနာမည်လေးပေးမယ်ပေါ့နော်ဆိုတော့အိမ်နဲ့ဆက်ဆိုင်တဲ့ဝါရတာလေးဆိုတော့အားလုံးပဲတွေ့ရမှာပါဆိုတော့ဒီကိုရဲ့ကိုကအိမ်ခန်းထဲမှာရောက်နေတယ်ဆိုရင်လေအိမ်ခန်းကိုကြည့်ပြီးတော့ living room ကိုရဲ့အိမ်မှာလေကားလေးတွေ့တယ်ဆိုရင်လေလေကားလေးကိုကြည့်ပြီးတော့ stairs okay ဒါမျိုးလေးနဲ့လောက်တော့မယ်နော်ဆိုတော့ဒီ technique တွေကိုလုပ်မယ်ဆိုတော့ဒီဗီဒီယိုလေးခဏရက်ပြီးတော့ဒါလေးလုပ်မယ်နော်လုပ်ပြီးသွားပြီဆိုရင်တော့ကျမတို့ technique 4ပေါ့နော် technique 4ကတော့ limit ထားပြီးလေ့လာမှာဆိုတော့ဒါလေးခဏကြော်မယ်ရုပ်ရ technique number 5တောင်းမယ်ပေါ့နော် note and replace ကျမတို့ဒီရုပ်ရှင်တွေကနေပြီးတော့စာသားတွေပေါ့နော်ရုပ်ရှင်စာသားတွေစာအုပ်ထဲကနေပြီးတော့ယူထားတဲ့မှတ်ထားတဲ့စာကြောင်းတွေကိုအစားထိုးပြီးတော့လုပ်ကြမယ်ဆိုတော့ဒါလေးကိုမှတ်ထားတဲ့စာကြောင်းလေးရှိတယ်ဆိုလို့ရှိရင်ဒီစကားလုံးလေးနဲ့တင့်တော်မဲ့စာကြောင်းလေးရွေးချယ်ပြီးတော့လုပ်ပေးပါဆိုတော့ဒီဗီဒီယိုလေးကိုခဏရက်ပြီးတော့ဒါလေးလုပ်မယ်နော် okay လုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်နောက်ထပ်နည်းလေးတောင်းမယ်နောက်ထပ်နည်းလေးကတော့ဒီကိုပိုင်စာကြောင်းလေးပေါ့နော်ကိုပိုင်စာကြောင်းလေးကိုကိုပိုင်စာကြောင်းလေးနဲ့ကျွန်တော်လုပ်မယ်ဆိုတော့ကျမကိုပိုင်စာကြောင်းလေးဒီမှာလဲကိုပိုင်စာကြောင်းလေးတစ်ခုလုပ်မယ်ပေါ့နော်ကိုပိုင်စာကြောင်းလေးလုပ်ပေးမယ်ပြီးရင်အဲ့ဟာလေးကိုအစားထိုးပြီးလုပ်ကြမယ်ပေါ့နော်ဆိုတော့ကျွန်တော်ဒီမှာ place နဲ့လည်းပြောပြီးသွားပြီပေါ့နော် place တွေလည်းပြောပြီးသွားပြီဆိုတော့ okay အဲ့တော့ ကျွန်ုပ်ပေါ့နော်ကျွန်ုပ် I ရှိတယ်လို့ပြောမယ်ပေါ့နော်ဘယ်မှာရှိလဲမိဖို့ကြောင့်မှာရှိတယ်ဒါမျိုးနဲ့ပြောမယ်ပေါ့နော်ဆို I am in the blank ပေါ့နော်ဆိုတော့ဒီစာကြောင်းလေးနဲ့လုပ်မယ်ဒီအခါမှာလှေကားတို့ဆိုရင်တော့ကျွန်တော်တို့ in front of ပြီးသုံးမယ်လှေကားတို့ဒီတကားတို့ပေါ့နော်တကားတို့ရဲ့မှာတော့ in front of နဲ့သုံးလိုက်မယ်ရှေ့မှာလို့သုံးလိုက်မယ် I am in front of the blank ပေါ့နော် okay အမျိုးလေးပြောမယ်ဒီမှာဘာကြောင့်ကျွန်တော် del လေးထည့်ထားလဲဆိုရင်ဒီမှာမြင်နေရတဲ့ဟာလေးကကျွန်တော်ဒီမှာသုံးမဲ့ဟာလေးကကျွန်မပြောတဲ့သူရောဒီနားထောင်တဲ့သူရောသိရဆိုတဲ့အဓိပ္ပာယ်နဲ့ကျွန်မထည့်ပေးထားတာပါเนาะဆိုတော့ I am in the ကိုကဘယ်မှာရှိရလဲအခန်းကြီးပေါ့เนาะအခန်းကြီးဆိုလို့ရှိရင်အခန်းထဲမှာရှိရဆိုရင် I am in the living room ကဲမြို့ကြောင်ထဲမှာဆိုရင် I am in the kitchen ဆိုတော့ဒါမျိုးလေးနဲ့ပြောမယ်ဆိုတော့နောက်တစ်ကြောင်းကI am in front of the column ပေါ့နော်အရှိမပေါ့နော်အရှိမဆိုအခန်းရဲ့အရှိမနဲ့သွားတော့သုံးလို့ရတယ်တခုခုရဲ့အရှိမပါဆိုတော့ကျွန်တော်ကဒီရှေ့တကားရဲ့အရှိမလို့ပြောမယ် I am in front of the front door ဒီရှေ့တကားပေါ့နော်ရှေ့တကားရဲ့အရှိမရှိတဲ့လှေကားရဲ့အရှိမဆိုရင် I am in front of the stairs ဆိုတော့လှေကားရဲ့အရှိမရှိတယ်ဒါမျိုးနဲ့ပြောသွားမယ်ပေါ့နော်ဒါမျိုးနဲ့ပြောသွားမယ်ဆိုတော့ဒီစာကြောင်းအကြောင်းကိုအသုံးပြုပြီးတော့ဒီတက်ကိုတက်လျော်သလိုဒီဆောင်းလုံးစနလုံးကိုအခုပဲဒီဗီဒီယိုလေးခဏရှက်ပြီးတော့အသုံးချပေးပါโอเคသုံးချပြီးသွားပြီဆိုရင်တော့ကျမတို့နောက်ထပ်နီလန်းလေးတောင်းမယ်ပေါ့နောက်ထပ်နီလန်းလေးကတော့ဒီစကလုံးကွန်ရက်ဆိုတဲ့နီလန်းလေးဆိုစကလုံးကွန်ရက်ဆိုတဲ့နီလန်းလေးကိုကျမတို့ဒီမှာကြံနေပါတော့ဒီမှာရှိတဲ့စကလုံး12လုံးတွေကနေပြီးတော့နှလုံးလောက်ရွေးထုတ်မယ်ရွေးထုတ်ပြီးတော့ဒီသူ့ရဲ့ကွန်ရက်လေးရှာမယ်ပေါ့နော်ဒီဗီဒီယိုလေးခဏ pause ရပ်ပြီးတော့ဒါလေးလုပ်ပေးပါโอเคဒါလေးလုပ်ပြီးသားပြီဆိုရင်တော့ဗီဒီယိုလေးကိုဆက်ကြည့်လို့ရပြီပြီးသွားပြီဆိုရင်တော့ကျွန်တော် dictionary ရှာကြမယ် dictionary မှာတော့ကျွန်မထုံးစံတိုင်းပဲကျွန်တော်3လုံးလောက်ပေါ့နော်3လုံးလောက်ကိုဒီနေ့မှာရှာခိုင်းမယ်နောက်နေ့မှာကိုယ့်အကူနောက်ထပ်3လုံးရှာဒါမှမဟုတ်ရှင်လည်း5လုံးရှာကိုတက်နိုင်တယ်လို့ပေါ့နော်ကိုမှတ်မိနိုင်တယ်လို့ဒီဟာလေးကို limit တစ်ခုလုပ်ပြီးတော့ dictionary ထဲမှာရှာမယ်ဆိုတော့ဒီမှာဆိုရင်လည်းဒီမှာ3လုံးလောက်ပေါ့နော်3လုံးလောက်ဒီခုနနှလုံးကိုဖယ်ဒီစကားလုံးကိုရမှာ3ခဲနှလုံးကိုဖယ်ပြီးတော့ကျန်တဲ့စကားလုံးတွေက3လုံးလောက်ရှာမယ်ပေါ့နော်3လုံးလောက် dictionary ထဲမှာရှာမယ်ခုဒီ technique လေးကိုသုံးပြီးတော့ဒီ video လေးကိုခ
pause ပြီးတော့လုပ်ပေးပါ Okay ပြီးသားပြီဆိုရင်တော့ကျမတို့နောက်ထပ်နည်းလမ်းလေးပေါ့နော် etymology နည်းလမ်းလေးတော့မယ် etymology ဆိုတဲ့နည်းလမ်းလေးပေါ့နော်ဆိုတော့တရားကသူ့ရဲ့စကားလုံးရဲ့အရင်းမြစ်လေးပေါ့မူရင်းဘယ်ကနေလာလဲဆိုတဲ့ဟာလေးကိုရှာပြီးတော့ကျမတို့ဒီစာလုံးလေးကိုမှတ်တာပေါ့နော်ဆိုတော့ခုနရှာစာလုံး3လုံးလောက်ရှာပြီးသွားပြီဆိုတော့5လုံးကိုဖယ်ပေါ့နော်5လုံးကိုဖယ်ပြီးတော့ကျန်တဲ့စာလုံးတွေထဲက3လုံးလောက်ကျမဒီအရင်ကသင်ခဲ့တဲ့သင်ခန်းစာပြီးတော့မှရှာခဲ့သလိုရှာပြီးတော့သူရဲ့မူရင်းဘယ်ကလာလဲဆိုတာကိုလေ့လာပြီးတော့မှတ်သားပေးပါဆိုတော့ဒီဗီဒီယိုလေးခဏ pause ပြီးတော့ဒါလေးလုပ်ပေးပါနော် Okay ပြီးသားပြီဆိုရင်တော့ကျမတို့နောက်ထပ်တစ်နည်းပေါ့နော်နောက်ထပ်တစ်နည်းက vocab game လေးသွားမယ်ဆိုတော့ vocab game လေးသွားမယ်ဆိုတော့ကျမတို့ဒီ vocab game လေးတွေကိုဒီဗီဒီယိုလေးကိုကြည့်ပြီးသားပြီ test လေးတွေဖြည့်ပြီးသားပြီသင်ခန်းစာအားလုံးလုပ်ပြီးသားပြီဆိုလို့ရှိရင်ကျမတို့ဒီနေ့လေ့လာမှတ်သားခဲ့ရတဲ့ဒီ vocab 12လုံးပေါ့နော်12လုံးပြတခြားဒီသင်ခန်းစာထဲမှာလည်းအသစ်တွေလေ့လာခဲ့ရတယ်ဆိုရင်လည်းအဲ့ဒီအသစ်တွေကိုစုပေါင်းပြီးတော့ vocab game လေးတွေလုပ်ပါပြီးလို့ရှိရင်တကယ်ချင်းနဲ့တူတူဆော့ပါဒါမှမဟုတ်ရှင်ကိုတယောက်တည်းဆော့လို့ရတဲ့ game တွေဆိုရင်ကိုတယောက်တည်းဆော့လို့ရပါတယ်ဆိုတော့ဒါလေးကိုတော့ဒီဗီဒီယိုလေးကိုကြည့်ပြီးတော့မှလုပ်ကြမယ်လုပ်ပေးပါနော် Okay ဒါဆိုရင်နောက်ထပ်တစ်နည်းကတော့ revision သွားတဲ့နည်းလေးပေါ့နော် revision သွားတဲ့နည်းလေးလည်းထိုနည်းလည်းကောင်းပါပဲ revision သွားတဲ့နည်းလေးလည်းဒီဗီဒီယိုလေးကိုကြည့်ပြီးတဲ့အခါမှာဒီအချိန်တစ်ခုသတ်မှတ်ပြီးလုပ်ချင်လို့မလုပ်လို့ရှိရင်ကျမတို့ flashcard ကိုသုံးတဲ့ app လေးပေါ့နော် app လေးကိုအသုံးပြုပြီးတော့လည်းလုပ်လို့ရပါတယ် Okay ဒါဆိုရင်တော့ကျမတို့ဒီ vocab နည်းလမ်းလေးလည်းနှွှေးပြီးသွားပြီ။ဒါလေးကိုလည်းအသုံးပြုပြီးတော့လုပ်ပြီးသွားပြီဆိုတော့ကျမတို့ test လေးဖြည့်လိုက်အောင်။ဒါဆိုရင်ကျမတို့ test လေးတွေကအားလုံးပေါင်းဒီမှာဆိုရင်5ခုရှိပြီပေါ့။ test 1ကအခရာလိုက်စင်တာဆိုတော့ဒါလေးကိုဖယ်မယ်။ဆိုတော့ test 2ကအတန်းထွက်လေးနဲ့ဒါလေးလုပ်မယ်နော်။အတန်းထွက်လေးကိုနားထောင်ပြီးတော့စာလုံးလေးကိုရေးမယ်။အားလုံးပေါင်း15ခုရှိတယ်။ဒါလေးရေးပြီးတော့ screenshot လေးရိုက်မယ်နော်။ပြီးနောက်တစ်ခုကအပြည့်မှန်လေးရေးတာပေါ့နော်။ဒါလေးလည်းလုပ်မယ်။ Okay အဲ့ဆိုရင်ဒီနံပါတ်5ကိုတော့မလုပ်တော့ဘူးနော်နံပါတ်5ကိုမလုပ်တော့ဘူးဒါမှလုပ်မယ်ဆိုရင်2 3 4လုပ်မယ်ဆိုတော့3မှာကကျမတို့အဖြေမှန်လေးရွေးရမယ်အဖြေမှန်လေးရမယ်ဆိုတော့ကျမဒါလေးကိုဘာသာလေးပြန်ပြီးမယ်ပေါ့နော်မြန်မြန်လေးဆိုတော့ပထမတစ်လုံးနံပါတ်1ကပေါ့နော် the place in the home where we cook and prepare mealsဆိုတော့ဒါလေးကဒီအိမ်မှာပေါ့နော်အိမ်မှာရှိတဲ့နေရာတနေရာဘယ်နေရာလဲဆိုရင်ကျမတို့ဒီဟင်းတွေချက်တယ်ပြီးတော့အစားအသောက်တွေအတွက်ပြင်ဆင်တဲ့နေရာတဲ့အဲ့နေရာလေးကဘာဖြစ်မလဲခန့်မှန်းကြည့်ပါနောက်တစ်ခုကတော့ the place in the home where we sleep ဆိုတော့ဒီကျမတို့အိပ်တဲ့နေရာပေါ့နော်အိပ်တဲ့နေရာလေးကိုခန့်မှန်းပါတဲ့နောက်တစ်လုံးကတော့ the place in the home where we wash and brush our teeth ကျမတို့ဒီသွားကိုပေါ့နော်သွားတိုက်ပြီးတော့မျက်နှာတက်တဲ့နေရာပေါ့အဲ့နေရာဘယ်နေရာလဲတဲ့ဆေးကြောတဲ့နေရာပေါ့နော်ဆေးကြောတဲ့နေရာဘယ်နေရာလဲတဲ့အဲ့ဒီခန့်မှန်းမယ်ဒီအခါမှာ the place outside the home where we grow grass and flowers ဆိုတော့ပန်းတွေမြက်ခင်းတွေပေါ့နော်မြက်တွေဟိုစိုက်တဲ့နေရာတဲ့အဲ့နေရာကအိမ်ရဲ့အပြင်မှာရှိတယ်ဆိုတော့ဘယ်နေရာလေးဖြစ်မလဲခန့်မှန်းကြည့်ပါ the machine that carries us to a different floor ဆိုတော့ဒီတခြားအလွှာပေါ့နော်တခြားအလွှာတစ်လွှာကိုတဲ့တည်ဆောင်ပေးတဲ့စက်ယန္တရားကဘာဖြစ်မလဲတဲ့ဒါလေးလည်းခန့်မှန်းကြည့်ပါ so we look outside through one of these every room in the house has one ဆိုအပြင်ကိုပေါ့နော်အပြင်ကိုကြည့်တဲ့အခါအဲ့ဒီကနေဒီပစ္စည်း3ခုပေါ့နော်ဒီအောက်ကအရာ3ခုတည်းကနေတစ်ခုနဲ့ကြည့်ရတယ်ပေါ့နော်တစ်ခုဖြတ်ပြီးကြည့်ရတယ်ဆိုတော့အခန်းတိုင်းမှာလည်းတော့တစ်ခုစီရောရှိတယ်ဆိုတော့ဒါလေးကဘာဖြစ်မလဲမှန်းကြည့်ပါနော်နောက်တစ်ခုက the place in the home where we watch TV or sit and relax ဆိုတော့ကျမတို့ဒီအနားယူတဲ့နေရာထိုင်တဲ့နေရာဒါမှမဟုတ်လို့ရှိရင် TV ကြည့်တဲ့နေရာအဲ့နေရာကဘယ်နေရာဖြစ်မလဲခန့်မှန်းကြည့်ပါနော်နောက်တစ်နေရာက
the place in the home where we eat our meals. ဆိုတော့ကျမတို့အစားအစာတွေစားတဲ့နေရာဘယ်နေရာလဲတဲ့။ဖြေမှန်လေးရွေးမယ်။ နံပါတ်3က we go up these to get to the second floor. ဆိုတော့ဒုတိယအလောကိုရောက်ဖို့အတွက်ကိုတဲ့ဒီဟာတွေပုံတက်သွားတယ်။ဆိုတော့ go up ဆိုတာကတော့တက်တာပေါ့နော်။ဆိုတော့ဘယ်ဟာဖြစ်မလဲ။မှန်းကြည့်ပါနော်။ So we close this to stop people and animals from coming into the garden. ဆိုတော့ဒီပန်းခြံတွေကိုပေါ့နော်ကိုယ့်ရဲ့ဒီအိမ်ရှိမှာရှိတဲ့ပန်းခြံတွေကိုတဲ့ဒီလူတွေတိရစ္ဆာန်တွေမလာအောင်ရထားပြီးတဲ့ဟာကဘာဖြစ်မလဲတဲ့ဆိုတော့ဒါလေးတွေခန့်မှန်းကြည့်မယ်ပြီးတဲ့အခါမှာ task 4သွားမယ် task 4ကစာလုံးလေးဖြည့်ရမယ်နော်ဒီထဲမှာစာလုံးလေးဖြည့်ရမယ်ကျမတို့ we wash and brush our teeth in a toilet ဆိုတော့paragraph လေးဘာလေးဖြစ်မလဲခန့်မှန်းကြည့်ပါတော့သွားတိုက်တယ်စေးကြောတဲ့နေရာပေါ့နော်ဘယ်နေရာလေးဖြစ်မလဲနောက်တစ်နေရာကတော့ကျမတို့ the machine we use to go up or down in a building is a blank ဆိုတော့ဒီကျမတို့အပေါ်အောက်ပေါ့နော်building အဆောက်အဦတစ်ခုမှာတဲ့အပေါ်အောက်အပေါ်တက်တယ်အောက်ဆင်းတယ်ဒါကိုပြုလုပ်ပေးတဲ့ဒီစက်ရန်နေရာကဘာဖြစ်မလဲတဲ့ဒါလေးကိုဖြေကြည့်မယ်နံပါတ်3က we look outside through blank ဆိုအပြင်ကိုတဲ့ကြည့်တယ်အပြင်ကိုကြည့်တဲ့အခါမှာဒီအဲ့ဒီအရာကိုပေါ့ပက်လက်ထဲကအရာကိုဖြတ်ပြီးတော့မှသူကြည့်ရတယ်ဆိုတော့ဘာလေးဖြစ်မလဲထပ်မှန်ကြည့်ပါနော်အဲ့ဒါ we sleep in a blank ကျွန်တော်တို့ကအိတ်တယ်တဲ့ဘယ်နေရာမှာအိတ်လဲခန့်မှန်းကြည့်ပါဆိုတော့ we eat our meals in a blank ဆိုတော့အစားအစာတွေစားတဲ့နေရာပေါ့နော်အဲ့နေရာလေးကဘာဖြစ်မလဲခန့်မှန်းကြည့်ပါ we go up or down the blank အပေါ်တက်တယ်ပြီးအောက်ကိုဆင်းတယ်ဘာလို့တက်ဘာလို့ဆင်းမလဲဒါလေးကိုခန့်မှန်းကြည့်ပါနော်နောက်တစ်ခုက a blank is where we cook and prepare meals ဆိုတော့ဒီကျမတို့ဟင်းနေချက်တဲ့အစားအစာတွေကိုပြင်ဆင်တဲ့နေရာကဘယ်နေရာဖြစ်မလဲဆိုတော့ကွက်လက်နေရာဖြစ်တယ်ဆိုတော့အဲ့ကွက်လက်ကဘယ်နေရာဖြစ်မလဲခန့်မှန်းကြည့်ပါနောက်တစ်ခုက we close a blank to close the garden ဆိုတော့ဒီအိမ်ကိုယ့်ရဲ့အရှိမရှိတဲ့ပန်းခြံလေးပေါ့နော်အဲ့ဒီပန်းခြံလေးကိုပိတ်ဖို့အတွက်ဘာကိုပိတ်လဲဘယ်ဟာကိုအသုံးပြုပြီးတော့ပိတ်လဲပေါ့နော်အဲ့ကွက်လက်ထဲကဟာလေးကဘာဖြစ်ခန့်မှန်းကြည့်ပါနောက်တစ်ခုက grass and flowers grow in the blank ပေါ့နော်အဲ့တော့ဒီမြက်ခင်းတွေပန်းတွေစိုက်တဲ့နေရာဘယ်နေရာဖြစ်မလဲကွက်လက်လေးဖြည့်ကြည့်နော်နောက်ဆုံးတစ်ခုက we watch TV or sit and relax in a blank ဆိုဒီအနားယူတဲ့နေရာထိုင်တဲ့နေရာ TV ကြည့်တဲ့နေရာကဘယ်နေရာဖြစ်မလဲအဲ့နေရာလေးကိုလည်းကျမတို့ခန့်မှန်းကြည့်မယ်နော်ကျမတို့ဒီမှာအားလုံးပေါင်း task က2 3 4ဆိုတော့3ခုရှိမယ်ဆိုတော့ဒီ task 3ခုကိုဖြေထားတဲ့ဟာလေးကို screenshot လေးရိုက်ပေးပါပြီးလို့ရှိရင်ကျမတို့ဒီနေ့သင်ခဲ့တဲ့သင်ခန်းစာလေးပေါ့နော်ဒီနေ့သင်ခဲ့တဲ့သင်ခန်းစာလေးဖြစ်တဲ့ grade 25ပေါ့နော် speaking checklist ဒီသင်ခဲ့တဲ့ဒီ Facebook video ကနော် Facebook video link ရဲ့ Facebook post link ရဲ့အောက်မှာဒီနေ့သင်ခဲ့တဲ့သင်ခန်းစာလေးပေါ့နော် checklist နဲ့ပတ်သက်တဲ့ဟာလေးတွေကို notes ရေးထားတာရဲ့ပြီးတော့ဒီ vocab ရေးထားတဲ့ screenshot လေးတွေကိုတွဲပြီးတော့မှတ်ပေးပါဒီနေ့ video လေးကတော့ဒီလောက်ပါပဲဒီနေ့သင်ခန်းစာလေးကိုအားလုံးပဲအဆုံးထိတည်တည်ချာလေးအောင်စိုက်ပြီးတော့နားထောင်ပြီးလိုက်လုပ်ပေးတဲ့အတွက်ကြောင့်မို့လို့ကျေးဇူးတင်ပါတယ်အားလုံးပဲ bye bye ပါ